ကျွန်တော်တို့ဒီကိုရီးယားပြည်ကျွန်တော်တို့ရဲ့မြန်မာပြည်လောကမှာပထမဆုံးလို့ပြောလို့ရတဲ့ကျွန်တော်တို့ရဲ့ဒီစီးရီးလေးဖြစ်ပါတယ်။တချင်းကကျွန်တော်တကူတော်ကတော့တန်ဆင်လာပန်းမြို့တရားတချင်းလေးဆိုထားတယ်။ပြီးတော့ဂရုနေကတော့ဟိုကွန်မန်ဂျွန်ဆိုရဲ့ ကျွန်တော်ဘဝစားခဲ့ဒီမှာတခြင်းလေးရပြီးတော့အနေခံဂီတလို့နေပေးထားတယ်အဲ့တခြင်းလေးနှစ်ပုတ်ကိုကျွန်တော်တို့ဂရုဆိုထားတယ်ပေါ့ဒီမှာတော့ဟိုအဆိုတော်တယောက်ချင်းစီရဲ့သူပောက်ခဲ့တဲ့တခြင်းတွေပေါ့နော်အဲကျွန်တော်ဆိုရင်လည်းကျွန်တော်ပောက်ခဲ့တဲ့အများအားပေးခဲ့တဲ့တခြင်းတော့ပိုင်ကြီးဆိုလဲ သူအားပေးခံရတဲ့ခြင်းဟန်တာဆိုလဲအလိုပေါ့အဲ့လိုကိုပရိသတ်အတိမတ်ပြုခံခဲ့ရတဲ့ခြင်းတွေကိုကိုမင်းကျော်ဆိုတာစုပြီးလောက်တာပါအတေးရေပေါ့ပေါ့စီစဉ်ပေးခဲ့တာကျွန်တော်အများနဲ့ပြန်ပြီးတော့သူ့ခြင်းနဲ့ပြန်ရေးပေးဖို့သူနဲ့တိုင်မင်းနဲ့ကိုကြီးလာဝင်းတဲ့လုံးရောက် အဲ့ဒါအဲ့ဒီစီစဉ်စတာစတာရင်တော့သူလည်းပွဲရာသီဆိုတော့ကျွန်တော်နဲ့လုပ်ဖြစ်မှာမဟုတ်သေးတာနဲ့ကျွန်တော်ကပဲကျွန်တော်မူပိုင်လုပ်ပြီးတော့အကုန်လုံးစုပြီးကျွန်တော်ဂီတာတန်တန်နဲ့နေပြီးလိုက်ရိုးဆိုပြီးတော့အားလုံးစုပြီးအများလုံးစီစဉ်လိုက်ဒီခွေလေးကိုလုပ်ဖြစ်တာတော့အဲ့လိုပေါ့ဟိုကျွန်တော်တို့အနုပညာညီကောင်မောင်တို့မှာတွေ အားလုံးကွန်မန်းညွန်ဆိုရတဲ့တခြင်းလေးတွေဆိုခဲ့တာတော်တော်များကြတယ်လေဟိုများတယ်ဆိုတာလည်းဟိုတကူတော်တွေပဲလို့ပေါ့ကိုစီးတီးကိုဆိုအဲ့လိုမျိုးလေးတွေလုတ်ဖြစ်ခဲ့ကြတာပေါ့ဟိုဂရုလိုက်ကျွန်တော်တို့ဆိုတာတော့ဒီတစ်ခါပဲဒါဆိုဦးရတဲ့အတွက်ဒါကျွန်တော်တို့ဘဝတခြားလုံးအတွက်အမှတ်တရပေါ့နောက်တစ်ချိန်ဆိုတာဒီလိုမျိုးလုတ်ဖြစ်ခြင်းလည်းလုတ်ဖြစ်မယ်လုတ်ဖြစ်ခြင်းမှလည